ကျွန်တော်ဟာမိဘတွေနဲ့ဆက်သွယ်ခဲ့တဲ့ဖုန်းကတ်ကိုလွှင့်ပစ်လိုက်ပြီး passport ရတာနဲ့ဒီအိမ်ကနေပြက်ပြက်တန်းတန်းထွက်ခွာခဲ့ပါတယ်ကျွန်တော်ရဲ့မိဘတွေကတော့ကျွန်တော်စိတ်ကောက်နေတုံပဲလို့ထင်ပြီးအခန်းထဲကိုလိုက်လာတဲ့အခါမှာကျွန်တော်ဟာနှစ်ပေါင်းများစွာဘလောက်တောင်နွမ်းပါတဲ့အခန်းလေးထဲမှာဒုက္ခခံပြီးနေထိုင်ခဲ့ရလဲဆိုတာသိသွားကြတယ်ဒါပေမဲ့အရာအလုံးကနောက်ကျသွားပါပြီကျွန်တော်ဟာငယ်စဉ်ကတည်းကအဖွားနယ်ပဲကြီးပြင်းခဲ့ရပြီးအလူကိစ္စနဲ့အမြဲအဝေးရောက်နေတဲ့မိဘတွေရဲ့ဂရုစိုက်မှုကိုအယမ်းတောင့်တခဲ့တာပါသူတို့အိမ်ပြန်လာအောင်လို့ကျွန်တော်စာတွေကိုစူးစမ်းသင်ယူခဲ့တယ်စာမီးပွဲတိုင်းမှာအမှန်ပြရောက်တယ်ပေမဲ့သူတို့ကတော့အလို့မအားဘူးဆိုတဲ့စင်ချီတွေညီလေးတို့ကိုခရီးလိုက်ဖို့နေရတယ်ဆိုတဲ့အကြောင်းပြချက်တွေနဲ့ကျွန်တော်ကိုလုံးဝမေ့လျော်ထားခဲ့ကြတယ်ကျွန်တော်အထက်တန်းအောင်လို့ကမ္ဘာအစစ်မီတက္ကသိုလ်ကြီးတစ်ခုမှာပညာသင်ခွင့်ရတဲ့နှစ်မှာတော့မိဘတွေဟာသူတို့ရဲ့ဇိမ်ကန်ခါးကြီးနဲ့အိမ်ပြန်လာခဲ့ကြတယ်ကျွန်တော်ဝမ်းသာအားရကြိုဆိုခဲ့ပေမဲ့သူတို့ကတော့ညီလေးတို့ကိုပဲဂရုစိုက်ပြီးကျွန်တော်ကတော့တယောက်တည်းအိမ်ပြန်ခိုင်းကသူတို့ကတော့ညီလေးတို့ကိုအပြစ်မှာစားတော့ဖို့ခေါ်သွားကြတယ်အဲ့ဒီလိုလှစ်လူရှုခံရပေမဲ့ကျွန်တော်ကတော့သူတို့ရဲ့အတိအမှတ်ပြုမှုကိုလိုချင်သေးတာကြောင့်တက္ကသိုလ်ဝင်ခွင့်စာရွက်သွားပြဖို့လုပ်ခဲ့ပါတယ်အဲ့ဒီအချိန်မှာပဲအဖေကမင်းညီလေးကစာမတော်ပေမဲ့သူကပဲအမွေဆက်ခံသူထိရမယ်တကယ်လို့တားချီကသာအမွေလူဖို့ကြိုးစားရင်သူ့ကိုအမွေပြက်ဆွတ်လွတ်ပြမယ်လို့ပြောနေလာကိုကြားလိုက်ရတဲ့အခါကျွန်တော်ရဲ့နှလုံးသားဟာပြားဖြစ်သွားခဲ့ရတယ်ကျွန်တော်ဟာသူတို့အသာပိုနေတဲ့တယောက်သာဖွင့်မယ်အဲ့ဒီတော့မှနားလည်သွားပါတော့လေရုတ်တရက်စားတောက်ဆိုင်မှာပောက်ကွဲမှုတစ်ခုဖြစ်ပြီးအဆောက်အဦပြိုကျတော့မယ့်အချိန်မှာတော့မိဘတွေဟာကျွန်တော်ကိုထားခဲ့ပြီးညီလေးတို့ကိုပဲကယ်ထုတ်ထားကြတယ်ကန်ကောင်းစွာနဲ့သစိမ့်တရုတ်ကကယ်လို့ကျွန်တော်ဆေးရုံရောက်ခဲ့ရတယ်တတိယလာတဲ့အချိန်မှာအမေစီကဖုန်းလာလို့ဝမ်းသာသွားပေနဲ့အမေကတော့ဒဏ်ရာရနေတဲ့ညီလေးကိုပြုစုဖို့အိမ်ကိုချက်ချင်းပြန်လာပါလို့ပဲအမိန့်ပေးခဲ့ပါတယ်ကျွန်တော်ကိုယ်လည်းဒဏ်ရာအပြင်းထန်ရထားတာကိုသူတို့လုံးဝမသိကြဘူးလေအဲ့ဒီအချိန်မှာပဲကျွန်တော်သူတို့ကိုလက်လွတ်ဖို့ဆုံးဖြတ်လိုက်ပြီး10ရက်အတွင်းနိုင်ငံခြားထွက်ဖို့စီစဉ်ပါတော့လေအိမ်ပြန်ပြီးအထုပ်ပြင်ဖို့လုပ်တော့အိမ်တကောက်တော်သူလဲထားတာကိုတွေ့ရတယ်အမေကသူတို့စားတောက်ဆိုင်မှာပျော်ပါနေတဲ့တပ်ပုံကိုပို့လိုက်တဲ့အခါကျွန်တော်ဟာဒီမိသားစုအတွက်ပြင်ပလူတယောက်မှပိုသေးချသွားခဲ့တယ်နောက်နေ့မှာတော့ကျွန်တော်တကားဝယ်မှာကွေးကွေးလေးအိတ်နေတာကိုမြင်မှမိဘတွေကတခုခုကိုရိပ်မိသွားပြီးကျွန်တော်ကိုဖခင်ရဲ့မျိုးရိုးအမိပြန်ပေးမယ်လို့ကမ်းလှမ်းခဲ့ကြတယ်ညီလေးမွေးတုန်းကကျွန်တော်ကိုအဖွားရဲ့မျိုးရိုးအမိပြောင်းပေးခဲ့ကြတာလေကျွန်တော်တစ်ထပ်လုံးတောင့်တခဲ့တဲ့အတိအမှတ်ပြုမှုဟာအခုတော့ကျွန်တော်အတွက်တန်ဖိုးမရှိတော့ပါအဲ့ဒီစာရွက်တွေကိုအမိုက်ပုံးနဲ့ပစ်ချလိုက်ပြီးစုတစန်းတွေမိသားစုပုံဆွဲတာတွေကိုအကုန်ဖျက်ဆီးပစ်ခဲ့တယ်ကျွန်တော်ကိုကျွေးမွေစောင့်ရှောက်ခဲ့တဲ့အဖွားကိုနှုတ်ဆက်ပြီးဒီမြို့ကနေထွက်ခွာလာခဲ့ပါတယ်9နှစ်အကြာမှာတော့ကျွန်တော်ဟာကိုပိုင်စူးစမ်းမှုနဲ့ကုမ္ပဏီကြီးတစ်ခုကိုတည်ထောင်နိုင်ခဲ့ပြီးအခုထိပ်ထိအဖွားရဲ့မျိုးရိုးအမိကိုပဲဂုံယူစွာနဲ့အသုံးပြုနေပါ